အပြစ်ရက်ထိုးထားတဲ့အဖွဲ့တွေကြားထိတွေ့မှုတွေမဖြစ်စေဖို့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ်အတိတ်ပဲဖွင့်ဆိုချက်ကိုမြ мян လုတ်တင်တယ်လို့ပအိုးအမျိုးသားလွမြောက်ရေးအဖွဲ့ချုပ်နိုင်ကကပြောပါတယ်အောင်သူကသတင်းပေးပို့ထားပါတယ်ခင်ဗျာပြည်ခဲ့တဲ့ရက်ပိုင်းကတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်မှာလက်မှတ်ထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ RCSN နဲ့ PNL တို့ကြားမှာတိုက်ပွဲတွေဖြစ်ခဲ့တယ်လို့ RCSN နဲ့အပြစ်ရက်မထိုးထားသေးတဲ့ TNLA တို့ကြားမှာလည်းတိုက်ပွဲတွေဖြစ်ခဲ့ပါတယ်။အစိုးရနဲ့တိုင်းဒေသအဖွဲ့တွေကြားမှာတိုက်ပွဲတွေဖြစ်ခဲ့ရင်ညှိနှိုင်းဖြေရှင်းဖို့ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီကိုဖွဲ့စည်းထားပါတယ်။လက်ရှိအခြေအနေမှာအပြစ်ရက်ထားတဲ့တိုင်းဒေသအဖွဲ့တွေအချင်းချင်းဖြစ်တဲ့တိုက်ပွဲတွေလည်းရှိလာလို့ဒီအခြေအနေတွေကိုပါထည့်သွင်းစဉ်းစားဖို့လိုပြီးလို့တိုင်းဒေသအဖွဲ့ခေါင်းဆောင်တချို့ကပြောပါတယ်။အဲ့ဒါကကျွန်တော်တို့ NCA အဓိပ္ပာယ်ဖွင့်ဆိုချက်ကိုမြန်မြန်တော့လုပ်ပြနေတယ်။ NCA အဓိပ္ပာယ်ဖွင့်ဆိုချက်ကိုသဘောတူကြရင်တော့လွယ်တယ်။ NCA အဓိပ္ပာယ်ဖွင့်ဆိုချက်ကိုဟိုဒီအချင်းချင်းပေါ့ဗျာလက်မခံသေးဘူးဆိုရင်တော့အငင်းပွားမှုတော့ရှိနေမှာပဲ။နော်တချို့အဖွဲ့ကြီးတွေကြတော့လည်းစံပြတဲ့မျိုးလုံးကကိုယ်နဲ့မျိုးလို့သဘောထားလိုက်လို့ရှိရင်တန်တဲ့အပလောင်တို့ရောက်ပိုင်းချမ်းတို့နဲ့လည်းပြစ်ပကဖြစ်လာနိုင်တာပေါ့။နော်ကျွန်တော်တို့နေရာတော့ထားပါတော့ညှိလို့ရတယ်အတူတူလုပ်ကြတယ်ကြတော့ညီလိုမရဘဲနဲ့ပွဲရှိနေတာမြောက်ပိုင်းတော့မှဖြစ်နေတယ်။ကျွန်တော်လည်းအဲ့ဒါတွေကိုမပြည့်စုံကျင်တော့ဘူးဗျာ။တနင်္ဂနွေလို့ပြစ်ခတ်တိုက်ခတ်မှုရစေးရေးသဘောတူစာချုပ်အရာနေမြေတက်မှတ်မှုတွေနဲ့တက်နေရာချထားရေးတွေကိုရှင်းရှင်းလင်းလင်းရှိရမယ်လို့ပါထားပြီးဖြစ်ပေမဲ့လက်ရှိအချိန်ထိတိတိကျကျအကောင့်ထဲမဖော်နိုင်သေးတာကအားနည်းချက်တစ်ခုဖြစ်နေတယ်လို့ချင်းမျိုးသားတအူဒုတိယဥက္ကဋ္ဌဒေါက်တာစလိုင်းလှံမိုးစာခေါင်းကပြောပါတယ်။ဒီလိုအချိန်တွေဖြစ်လာတာတွေရှိလို့ GMC အကောင့်ဖို့ပြောဆိုနေတာဖြစ်ပြီးထိသွင်းမှုတွေကိုအများဆုံးမဖြေရှင်းပဲထားတဲ့အခါမှာပိုကြီးထွားလာမှာကိုစိုးရိမ်မိတယ်လို့လည်းပြောပါတယ်။SCA ထိုးထားတဲ့အဖွဲ့တွေအချင်းချင်းထိသွင်းမှုတွေရှိခဲ့တယ်လို့အပြစ်မရထားတဲ့အဖွဲ့စည်းတွေကြားမှာလည်းတိုက်ပွဲတွေဖြစ်နေတာတွေကြောင့်တခါတည်းမှရပ်ဖို့မရနိုင်သေးဘူးလို့ရခိုင်ပြည်လွတ်မြောက်ရေးပါတီဗိုလ်အလုံးမှုဆောင်ကပြောပါတယ် SCA စာရှုပ်ဆိုပြီးတဲ့နောက်မှာလည်းပဲအပြစ်ရထားတဲ့အဖွဲ့စည်းတွေတစ်ခွင်နဲ့တစ်ခွင်ကြားမှာလည်းပဋိပက္ခတွေရှိပါတယ်ပြီးလို့ရှိရင်အပြစ်ရထားတဲ့အဖွဲ့တွေနဲ့အပြစ်မရတဲ့အဖွဲ့တွေကြားမှာလည်းပဋိပက္ခတွေရှိနေပါသေးတယ်ဒါကိုကြည့်လိုက်တဲ့အခါကတော့ဒီတွန်လိုက်ရေးလမ်းကြောင်းမှာခလူကန်တင်းတယ်လို့ပဲကျွန်မပြောချင်တယ်ဒါကိုတရားနဲ့တရားပြေးလေအောင်လို့ညှိကြပါတယ်အတတ်နိုင်ဆုံးညှိကြတယ်ဒါပေမဲ့လက်နဲ့ကိုကင်ဆောင်ထားတဲ့အဖွဲ့အစည်းတွေဖြစ်တာကိုအဲ့ဒါကြောင့်မို့လို့အဲ့ဒါကိုတစ်ခါတည်းမှရပ်ပါဆိုတာမျိုးကတော့မဖြစ်ဘူးဟိုတရားနဲ့တရားသွန်ရင်လာရင်းနဲ့တိုင်းဝင်းကြတယ်ခိုင်းဝင်းကြတယ်ဆိုတာမျိုးကလည်းရှိတယ်ဟိုအဓိကစိတ်နေသဘောထားဟိုပေါ့နော် intentionally ဖြစ်တယ်ဆိုတာမျိုးကလည်းဖြစ်ကောင်းဖြစ်တတ်ပါတယ်အဲ့လိုမျိုးတွေကတော့ကျွန်တော်တို့ကြိုလှမ်းရမှာပါဒါကိုတစ်ခါတည်းနဲ့ဘီးပြတ်ပါစေဆိုလို့မရနိုင်သေးဘူးဆုံးခန်းတိုင်အောင်တော့ဟုတ်တယ်ဖြစ်နေအောင်ပါပဲနေ့တိဖြစ်စေညတိဖြစ်စေဒါကိုတော့ကျွန်တော်တို့သိခံပြီးတဲ့စားရအောင်မှာဖြစ်ပါတယ်ဒါပေမဲ့တက်ဆိုင်ရာအဖွဲ့အစည်းအလုံးကတော့မဖြစ်အောင်လို့ကြိုးစားနေကြတာအမှန်ပါပဲလာမယ့်နိုဝင်ဘာလတည်းမှာအပြည့်ရထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့အပြည့်ရမထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေတွဲဆုံဆွေးနွေးဖို့ရှိနေပြီးတွဲဆုံမဲ့နေရာနဲ့အချိန်ကိုတော့မထုတ်ပြန်သေးပါဘူးကျွန်တော်အောင်သူပါခင်ဗျာ